ဖြစ်ပုံတရုတ်တင်းနစ်အကျော်အမော်ဟာနိုင်ငံရဲ့အာဏာအရှိဆုံးနိုင်ငံရေးသမားတဦးကိုလိန်ပိုင်းဆိုင်ရာစော်ကားမှုပြုလုပ်ခဲ့ကြောင်းထုတ်ဖော်ပြောဆိုခဲ့ပြီးတဲ့နောက်ပိုင်း၎င်းနဲ့ပတ်သက်တဲ့အငင်းပွားမှုတွေဟာကပြက်ရပြက်ပြောဆိုမှုတွေဖြစ်တယ်လို့နိုဝင်ဘာလ23ရက်အင်္ဂါနေ့မှာတရုတ်ကပြောကြားလိုက်ပါတယ်ဝင်းဘယ်ဒန်နဲ့ပြင်သစ် Open Tennis ပြိုင်ပွဲတွေရဲ့နှစ်ထက်ကွန်းချန်ပီယံတဦးဖြစ်တဲ့ဖန်ရွှင်ဟာဒုဝန်ကြီးချုပ်တူရဲ့လိန်ပိုင်းဆိုင်ရာစော်ကားမှုအကြောင်းကိုဖွင့်ချပြီးတဲ့နောက်သတင်းနှစ်ပတ်ကြာပျောက်သွားခဲ့ပါတယ်အသက်35နှစ်အရွယ်သူမကိုဒီသတင်းပတ်အကုန်ပိုင်းမှာမှဘေကျင်းတင်းနစ်ပြိုင်ပွဲသို့တက်ရောက်ကြည့်ရှုလာတာကိုပထမဆုံးအကြိမ်ဖြစ်လူမြင်ကွင်းမှာပြန်လည်တွေ့ရှိခဲ့ရပါတယ်တချို့ကပြောချင်တာကတမင်တကာကြီးကျယ်လာအောင်လှည့်စားနေတာတွေကိုရက်တင်တယ်လို့ထင်ပါတယ်ဒီကိစ္စကိုနိုင်ငံရေးနဲ့ရောထွေးမပြစ်ပါနဲ့လို့နိုင်ငံရေးဌာနပြောခွင့်ရကြားလီကျန်ကအဆိုပါဖြစ်ရဟာတရုတ်နိုင်ငံအတွက်နိုင်ငံတကာပုံရိပ်ကိုထိခိုက်စေခြင်းရှိမရှိဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးဖြေကြားခဲ့ပါတယ်။ဒီမှတ်ချက်ဟာဖန်ရွှင်ရဲ့ကိစ္စနဲ့ပတ်သက်နေပြီးတရုတ်အစိုးရရဲ့တခုတည်းသောတက်ရိုက်တုံ့ပြန်မှုဖြစ်ပါတယ်။အင်္ဂါနေ့အထိအောင်သူမရဲ့နေထိုင်ရာအရက်နဲ့အခြေအနေတွေကိုမေးလာတဲ့မေးခွန်းတွေကိုဘေကျင်းကအကြမ်းကြီးညှင်းဆိုခဲ့ပြီးဒါဟာတန်တမာရေးရာကိစ္စမဟုတ်ကြောင်းပြောဆိုခဲ့ပါတယ်။သူမပြောဆိုခဲ့တဲ့တက်တဲ့အထောက်ထားတွေကိုလည်းတရုတ်နိုင်ငံရဲ့ဆင်ဆာဖြတ်တောက်ထိန်းချုပ်ထားတဲ့အင်တာနက်ကနေချက်ချင်းဖယ်ရှားခဲ့ပါတယ်။ဖန်ကိုတနင်္ဂနွေနေ့ကနိုင်ငံတကာအိုလံပစ်ကော်မတီအကြီးအကဲနဲ့မိနစ်30ကြာဗီဒီယိုခေါ်ဆိုမှုမှာအရင်ဆုံးတွေ့ခဲ့ကြရတာဖြစ်ပေမဲ့နိုင်ငံတကာမှာရှိတဲ့လူအခွင့်အရေးအဖွဲ့တွေနဲ့အားကစားအဖွဲ့တွေကဖန်ရဲ့အခြေအနေနဲ့ပတ်သက်ပြီးစိုးရိမ်ပူပန်နေကြောင်းနဲ့သူမရဲ့ဆွဆွဲချက်တွေကိုဘယ်လိုအရေးယူမလဲဆိုတာအပေါ်မေးခွန်းထုတ်ခဲ့ကြပါတယ်ဒီဗီဒီယိုဟာစင်စာဖြတ်တောက်ခံလိုက်ရတဲ့လိန်ပိုင်းဆိုင်ရာစော်ကားဆွဆွဲမှုတွေအတွက်တရားမျှတပြီးပွင့်လင်းမြင်သာမှုရှိတဲ့စုံစမ်းစစ်ဆေးမှုတွေပြုလုပ်ဖို့ကျွန်တော်တို့ရဲ့တောင်းဆိုချက်တွေကိုမပြောင်းလဲစေပါဘူးလို့အမျိုးသမီးတင်းနစ်အသင်းကပြောကြားခဲ့ပါတယ်ဖန်ရွှင်ရဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့ရက်ပိုင်းတွင်းကကျွန်တော်တို့ကိုအကြိမ်ကြိမ်မေးခွန်းထုတ်ခံခဲ့ရပါတယ်ဒါကတန်တမာရေးကိစ္စမဟုတ်သလိုဖန်ရွှင်အနေနဲ့လည်းလူမြင်ကွင်းမှာထွက်ပေါ်လာတာကိုသတိထားမိပါတယ်ဒီမှာဟာနိုင်ငံတကာအိုလံပစ်ကော်မတီဥက္ကဋ္ဌနဲ့လည်းဗီဒီယိုခေါ်ဆိုမှုပြုလုပ်ခဲ့ပါတယ်လူတို့အနေနဲ့ဒီကိစ္စကိုနိုင်ငံရေးနဲ့ရှက်နွယ်ပြီးတမင်တကာဒေါသပောက်ကွဲလာအောင်လှည့်စားနေတာကိုရက်တင်ပြီးထင်ပါတယ်လို့တရုတ်နိုင်ငံသားရေးပြောခွင့်ရကြားလီကျန်ကဆိုပါတယ်